Tangata Namo Madapitutta Namo Asriyata Bodhata Tissaliva Nyediago Baicha Tinti Timien Nomudo Shin no Myeswabya the King Uro Myeji A Namo Yinyuadara Sirana Pin Bantwa Myano Leso Moyi Shikova I Shimbia Damada Meleda Polida Nebamberia Sebado Tiaro Mia Namo Yinyuadara Siranapi Pandra Myano Leso Moyi Shikova I Shimbia Tangata Midnight Dida Pogo Leba Whole night Dida Pogo Leba Ishibado Ariya Tangaro Myedoa Namo Yinyuadara Siranapi Pandra Myano Leso Moyi Shikova I Shimbia Mada Pitutta Miba Napa Namo Yinyuadara Siranapi Pandra Myano Leso Moyi Shikova I Shimbia Asriyata Vipattana Nyamyesi Nakwen Alin Yao Tissaliva Tiado Ni Uda Piro Mudo Jizuro Ashin Mogo Sharo Biaji Ni Mole Sharo Biaji A Namo Yinyuadara Siranapi Pandra Myano Leso Moyi Shikova I Shimbia Maya Yarana Dia Yarana Tanga Yarana Miba Syantamado A Yo Demyano Leso Moyi Shiko Puzo Mumyo Malayo Doja Do Puzawanta Panama Sirana Tadati Nyawriya Do Jamiro Alo Shia Dona Ado Maumati Myani Do Nekbando Lagao Dokha Khate Chonye Yabye Do Nekbando Lagao Tadonga Yakirida De Choyanjinga Tenga Bye Do Nekbando Lagao Mimiro Yaku Atoksa Pye Do Vipattana Nyadi Lemyan Swame Nyando Jisu Pye Nebando Myemao Pyulan Yadi Pyese Dila Nodri Dila Nodri Dila Nodri Tandara Wadadukhato Moznataya Hambandi Idrni Nadaha Atinga Tampanagatan Ubodhatha Dilam Namaya Sami Anugangadawa Ilandita Nebandi Judiyambi
Ambandi Idrina Daha Tinga Tambanagadan Ubodra Dilan Damaya Sabi Anugangadawa Nilandita Nibandi Tadiampi Ambandi Idrina Daha Tinga Tambanagadan Ubodra Dilan Damaya Sami Anugangadawa Nilandita Nibandi Yamaram Dawadita Namo Tata Bhagavato Rato Tama Tamuddhata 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 Om Dandranang Goswami Damandranang Goswami Dangandranang Goswami Om Dandranang Goswami Damandranang Goswami Dangandranang Goswami Dutiyampi Bodhandranang Goswami Dutiyam Damandranang Goswami Dutiyampi Dangandranang Goswami Dutiyampi Bodhandranang Goswami Dutiyampi Damandranang Goswami Dutiyampi Dangandranang Goswami Dadiyampi Bodhandranang Goswami Dadiyam Damandranang Goswami Dadiyam Dangandranang Goswami Dadiyampi Bodhandranang Goswami Dadiyampi Damandranang Goswami Dadiyampi Dangandranang Goswami Tidarana Gamanandri Pona Vanadi Bhadavera Nitekhabrantamadiyami Vanadi Bhadavera Nitekhabrantamadiyami Adena Dana Vera Nitekhabrantamadiyami Adena Dana Vera Nitekhabrantamadiyami Abhyamasriya Vera Nitekhabrantamadiyami Abhyamasriya Vera Nitekhabrantamadiyami Mudavara Vera Nitekhabrantamadiyami Mudavara Vera Nitekhabrantamadiyami Duramiraya Missa Bhamana Dana Vera Nitekhabrantamadiyami Duramiraya Missa Bhamana Dana Vera Nitekhabrantamadiyami Vingala Bhosana Vera Nitekhabrantamadiyami Vigala Bodhana Vera Nitekhabrantamadiyami Nesa Nesa Gita Gita Vadita Vadita Utuka Vituka Datana Ratana Malaganda Malagada Vilepana Vilepana Dharana Dharana Mandana Mandana Vibhutana Dana Vera Nitekhabrantamadiyami Vibhutana Dana Vera Nitekhabrantamadiyami Osadhyana Madhyana Vera Nitekhabrantamadiyami Osadena Madena Vera Nitekhabrantamadiyami Jivitam Jivitam Sasa Manobi Sasa Manopi Tekhabrantam Sabraham Ahambyadvi Dodi Mamayadvi Dodi Jivitam Jivitam Mimi Ateko Viviteko Sasa Manobi Sasa Manopi Swaya Nyatoli Swanyadoli Tekhabrantam Tekhabram ဤတိက္ခဗုဒ္ဓမြတ်ကို Eka Buddha Myako နာစဇာမိ Nasa Sami မစွမ်းတော့ပါအရှင်ဘုရား Sundo Vashivaya ဤတာမိဘုံညာ Yami Punya အာတဝေခယံ Adwekaya ဘာဟောတု Vahotu ဤတံဘုံညာဘာကံ Ita Punya Bhaga ကပ္ပတ္တဒါန Tapadana ဒီမ Dema ဣတရဏိနသထင်ကတမ္ပနဥပောတတပရမတ္တသီလံဓမ္မံတာရုကံကတ္တဝအပမတိနသံပါတိတ Ama Bhadiva
这问好的。哎呀，那热干的喽，哎呀，那来热干的干，哎呀，这嘛假期热这个地了，热没得回来干了没有？这路吵起，哎，热这个地了，那不然那偏了，来这个都要说没，这个不过啊，啊为啥呢？在哪路来了？那种喏，不然那偏了都要吵别没。为啥呢？在哪？这三那苦所以，达摩利亚这三多卡这三达摩利亚这三多卡这三，离苦阿罗的阿这讲的罗，接受办就的罗，接受办讲的罗，阿那个就罗。因个现那巴萨为啥定卡拉为人脑大那巴达为人那，但那乌巴人干嘛话啥意思么人那？有面呢为啥啥啥么人那说？东巴阿塞，定个呀呢，为人家么得塞，为难呢，但那家么得塞，干嘛把啥家么得塞？那也木啦，但那呢为啥？我东我呢，基里达我，干嘛我，为巴嘎我，干啦东边，乱里边多这干啦，有个皮色皮手办干啦，南皮了的那个干啦，七样那些得讲七样啊吧。接受办就这样啊吧，接受办讲这样啊吧，按那个就这样啊吧，哎，那里见他比较嘛，那少开的嘛办的呢，对，好。那那边啊，为啥呢？在哪？这三那股，离苦了吧？对讲。因个，啊为啥？对个，啊为啥啥？这样嘛？东马是。ဒီခါရလေးကိုညာပါလို့ဆက်ဝေဒနာလေးကနာရပါလို့ဆက်ကမ္မဘောလို့စာတိကြောင့်ပါလို့ဆက်နေရမူလကနာလေးဝိဇာဝိသုံးဝတိကိလေသာကိုကာမကိုဒီပါတော့ကာလသုံးတရားလွန်လေပြီးတော့အိကာလခုပြည့်စုံတဲ့ကာလအောင်ပြည့်တဲ့ကာလချင်းရ20တိတ်ကြောင်းပြစ္ဆုတ်ကချင်းရပြစ္ဆုတ်ကကြောင်းချင်းရနာမည်ချင်းရအတိန်အကြောင်းချင်းရ၅ပါးကိုဖော်ပြပါ၅ခုလုံးလွဲသွားပြီအောက်ကမဟုတ်ဘူးအပေါ်ကအတိတ်အကြောင်းချင်းရ၅ပါးဖော်ပြပါဘဝပါဗျာနော်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝဝအနေနဲ့ဘဝတည်းတွင်းမလဲအဲ့ဒီကမှာဟောမထောက်နဲ့သင်္ခါရမှာတက်တာဝဝအနေနဲ့ဘဝတည်းတွင်းမလဲဒီသင်္ခါရမှာဆုံးပါလေ၅ခုမှာဘဝမှာတောက်တာဘဝမှာအတိတ်ကိုသင်္ခါရပြစ္ဆုတ်ပံဟူတာကံလို့ခေါ်တယ်ဘဝလို့ခေါ်တယ်အဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝက်အနေနဲ့ဘဝတည်းသွင်းမလဲကိရိတဝက်နဲ့ကိရိတနဲ့ကမ္မဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါအဝိဇ္ဇာမဟုတ်ဘူးအပေါ်မှာအဝိဇ္ဇာတဏှာမဟုတ်ဘူးအဝိဇ္ဇာတဏှာဥပါဒံကကိရိတဝက်သင်္ခါရနဲ့ဘဝကကမ္မဝက်ကိလေသာဝင်ကမ္မဝတ်ကိုအချင်းရအနေနဲ့ပဲချင်းအတက်သွင်းမလဲအတိတ်ကြောင်းအချင်းရ၅ပါးအတိတ်ကြောင်းချင်းရ၅ပါးဆိုတာဘာပါခေါ်တာလဲအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝအဝိဇ္ဇာတဏှာဥပါဒံဘဝသစ္စာဖို့တော့ဘာသစ္စာလဲ
အောက်ကွယ်နေနဲ့ပဲကွယ်မှာသုံးကိုလာမှာနော်ပိဿုပန်အကြောင်း605ပါးပေါ်ပြပါတဏှာတဏှာဥပါဒမှာဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မလားကိရိတာဝနဲ့ကမ္မဝကိရိတာနဲ့ကမ္မဝကိုပိုင်းခြားပြီးတော့ထောက်ပြပါတဏှာဥပါဒံအဝိဇ္ဇာကကိရိတာဘဝနဲ့ကမ္မဝပါကိရိတာနဲ့ကမ္မဝကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မလားပိဿုပန်အကြောင်း605ပါပိဿုပန်အကြောင်း605ပါဆိုတာဘာပါခေါ်တာလဲတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရတဏှာဥပါဒံဝဥစ္စာသင်္ခါရသစ္စာဖောတော့ဘာသစ္စာလဲအောက်ကွယ်နေနဲ့ပဲကွယ်မှာသောကွက်ကသမုဒိယသစ္စာတဲ့ကွက်ကသမုဒိယသစ္စာတဲ့ကိုမတောင်းနဲ့သုံးမှာတောင်းသစ္စာမှာတောင်းအခေါ်မတူဘူးလားတူပါတယ်ဗျာအခေါ်တူညတဲ့အတိတ်နဲ့ပိဿုပန်မခြားနာဘူးနော်ခြားနာပါအတိတ်ဆိုတော့လွန်ခဲ့ပြီးပြီအသုံးချလို့ရပါရပါအတိတ်ကသမုဒိယသစ္စာဘလူဥရှိတယ်အဝိဇ္ဇာပိဿုပန်သမုဒိယသစ္စာဘလူဥရှိတယ်တဏှာဥရှိတယ်ပိုင်းခြားသိဖို့မလိုဘူးလားလိုပါပိဿုပန်အကျိုး605ပါးပေါ်ပြပါဝိညာဉ်အတွင်းကအကျဉ်းအေးဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွေ့မှာလဲဝိပါကဝက်ပါဝေနာမှာတော့ဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဉ်နာယုအပြင်ကထောက်မှာအပြင်ကဝိညာဏသနာဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ရှင်းတဲ့တွေ့မလဲပိဿုပန်အကျိုး605ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးသစ္စာဘယ်တော့ပါသစ္စာလဲအကွယ်နဲ့ပဲကွယ်မှာအနာကအကျိုး605ပါးပေါ်ပြပါဝိညာဉ်ဝေဉာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘယ်ဝက်တည်းတွေ့မှာလဲဝိပါဝိဟောမှာမထုံးနဲ့ဝေနာမှာတော့ဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏဝိညာဏသနာဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ရှင်းရတဲ့တွေ့မလဲအနာကအကျိုး605ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ5ပါးမြတ်ခန္ဓာ5ပါးသစ္စာဘယ်တော့ပါသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူပဲ့ခန္ဓာဖောက်ပြန်တဲ့တော့သဘောအစုဖြစ်ပြမှုဝေဒနာခန္ဓာခံစားတဲ့တော့သဘောအစုဖြစ်ပြမှုတင်ညက်ခန္ဓာမဲ့သားတဲ့တော့သဘောအစုဖြစ်ပြမှုသင်္ခါရခန္ဓာစစ်စောပြုတဲ့တော့သဘောအစုဖြစ်ပြမှုဝိညာဉ်နဲ့ခန္ဓာပြီးတဲ့တော့သဘောအစုဖြစ်ပြမှုဟောအဲ့ဒါအောက်ကနှိမ့်ချင်မှာတော့ခန္ဓာ5ပါးဖြစ်ပြမရလားရပါတယ်ဖြစ်ပြဘာသစ္စာလဲဒုက္ခသစ္စာလေးခွက်မှာတော့အဲ့ဒါကလေးခွက်မှာတော့လေးခွက်လေးမှာတော့ထောက်လိုက်လေးခွက်ကဒုက္ခသစ္စာမှာတော့နှစ်ခွက်ကဒုက္ခသစ္စာအခေါ်မတူဘူးလားတူပါတယ်အခေါ်တူရတယ်ပိဿုပန်နဲ့အနာကမချားနာဘူးလားချားနာပါဘူးအနာကရောက်ပြီလားမရောက်သေးပါဘူးမရောက်တဲ့အသုံးချလို့ရပါမရပါဘူးအခုရောက်ဆက်ပဲကွက်မှာလဲပိဿုပန်နဲ့ကွက်ပရိစ္ဆတ်တော့အကွက်ဖန်တဲ့ကွက်ရှိလေးအပေါ်ကိုထောက်လေးကိုထောက်တကွက်လည်းဖယ်နှပါငါးလေးလီဤရှိသွဲကိုပြန်တော့မူလနှစ်ပြဝိညာဉ်သစ္စာနှစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီခုအတော်ဒီကောင်းတဲ့ပိဿုပန်ပိဿုပန်ကြောင့်အနာဂ
Inga the Sandaba. I move a drink are you, a drink are you. A drink are you, a wizard. A wizard, sir. Ziaman. Tomba. Nayamuna, Tanani, with the one name. Kala. Kala Tombia. Really? She understands. Take down. Lonely be the take Gala or Pobiaba, wizarding Kara. Wizarding Kara, what in it, what it women? As I was think higher or tall. Key down in Kamawa, go bank traveler Tobiama, Wizaga, Kiri Dawa, Think Hayaga, Key down in Kamawa, Kala Nini, Pegala Tetuemane, Luani be the take Ganasana, Baba Corale. Wizarding Kara, Luani, Pelwade Twemana. Take down the Luasana, Baba Corale. Wizarding Kara, this supper of Batisana. A queen in a Pegumana. Yakub, she said, Peso Bankala Pobiava, Winya. Na Yakub, she said, Pobiava. When you're not on a Prada, we're now waiting it for what they do, Mother. We baga, we're not Madame. We baga Western Baba Corale. When you're not on a Prada, we're Kala in the Pegala de Dwemele. Yakub, she said, Peso by Jokala, we're not Madame. Yakub, she said, Peso by Jokala, said Baba Corale. When you're not on a Prada, we're not. So I need it, Pelwade Dwemele. Peso by Jodal was a Baba Corale. When you're not on a Prada, we're not. Kanda Pero Kanangavamia. Kanangava this over Batisa. A queen in a Peguma. Peso Bankala, Sebi Pobiava, the Nauba Gamma, what in it for what they do, He that when a Gamma went Babia. He that when a Gamma Banshabra Tobiava, the Nauba. He that when a Gamma Waku, Kala in a Pegala de Dumele, Peso Ban a young Kala. Peso Ban young Kala said a Baba Corale. The Nauban and Gamma was one in April or dead women. Peso Ban John the Lossana, Baba Corale. The Nauban and Gamma was this supper about this one. A queen in April women. Now I'm sure that Naga Kala Pobiaba. Sadi Zamarana, what in April or dead women. We baga Western Baba Corale. Zadi Zamarana, Kala Nene Pegala de Dumane. Now I'm sure that Naga Kalasra Baba Corale. Zadi Zamarana, Swanine Pelwa de Dumane. And Naga Judah Rosra Baba Corale. Zadi Zamarana, Kana Puro Kanangabamia. Kanangaba this supper about this.
အကွက်နေနဲ့ပဲကွက်မှာရိစ္ဆတ်တော့အကွက်ဘယ်နှကွက်ရှိ၄ကွက်၄ကိုတောက်တကွက်လည်းဘယ်နှပါ၅ကိုတောက်၅လေးလီဤရှိသွဲကိုမူလနှစ်ပြားသစ္စာနှစ်ခုဒီခုအလွာဒီကောင်းတယ်ပစ္စုပန်ပစ္စုပန်ကြောင့်တော့အာနာတုတ်တော့အင်္ဂါ12ပါးအဝိဇ္ဇာသင်္ခါရဝိညာဉ်အနုပါယနာအာသာဝေဒနာတဏှာဥပါယံကာမဘဝဇာတိစရာဝရဏဒီကိုများနှင့်အဝိဇ္ဇာအစသုံးပါးအစသင်္ခါရနဲ့ဝိညာဉ်မှာအစဝေဒနာနဲ့တဏှာရမှာအစကာမဝါနဲ့ဇာတိရမှာအစနေရမူလတဏှာနဲ့ဝိဇ္ဇာဝိသုံးပါးနဲ့ကိလေသာကာလသုံးပြားလွယ်လေပြီးတော့အခုဖြစ်စေပစ္စုပန်ကာလနောင်ပြတ္တနာကာလချင်းရ20တိတ်ကြောင်းချင်းရပစ္စုပန်ကျုံချင်းရပစ္စုပန်ကျုံချင်းရနာဂတ်ကျုံချင်းရကိလေသာဝကမ္မဝဝိပါကဝကိလေသာဝဘယ်နှပါလဲသုံးပါကမ္မဝဘယ်နှပါလဲဝိပါကဝဘယ်နှပါလဲ10ပါကိလေသာဝ3ပါးကိုဖော်ပြပါအဝိဇ္ဇာတဏှာသစ္စာ4ပါးကိုမသိတာဝိဇ္ဇာခန္ဓာ5ပါးကိုမသိတာဝိဇ္ဇာအာရဏ12ပါးမသိတာဝိဇ္ဇာလက်18ပါးမသိတာဝိဇ္ဇာကိစ္စသုတ်ပတ်တရားတော်ကိုမသိတာဝိဇ္ဇာတိတဲ့တိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားဟောပါတယ်သိရင်ဝိဇ္ဇာပေါ့ဤခန္ဓာအာနတ်တဲ့သစ္စာတရားပေါ်မှာလူနဲ့ပြမတက်တော်လို့နှလုံးသွင်းမှားတာကောအဝိဇ္ဇာနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတ်တဲ့သစ္စာတရားကြီးကဖြည့်ပြီးတော့မပြည့်လားဘာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလားဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာပြမချမ်းသာလို့နှလုံးသွင်းမှားတာကောနှလုံးသွင်းမှားတော့လူချင်တာဘယ်လိုလဲမရရင်မနေဘူးလို့ဆွဲလန်းတာအဝိဇ္ဇတနာဥပါဒဤ3ခုဘဝတည်းသွင်းမှာလဲသစ္စာဖို့တော့ဘာသစ္စာလဲသမုဒယသစ္စာကမ္မဝေ2ပါးကိုဖော်ပြပါသင်္ခါရနဲ့ကမ္မဘဝပါဇက်ကပြောတော့ဘယ်သင်္ခါရတက်မလဲဝစီသင်္ခါရခြေနေလေးနဲ့ပြီးတော့ဘယ်သင်္ခါရစိတ်ကကြံတော့ဘယ်သင်္ခါရပါဇက်ကပြောတော့ဘယ်ကံလဲဝစီကံပါဇက်ကပြောတော့ဘယ်ကံလဲခြေနေလေးနဲ့ပြီးတော့ဘယ်ကံလဲစိတ်ကကြံတော့ဘယ်ကံလဲကာယကံဝစီကမနောကံဤ3ပါးဘဝတည်းသွင်းမှာလဲကမ္မဝကိလေသာဝနဲ့ကမ္မဝကိုသစ္စာဖို့တော့ဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာလဲတဲ့ကွက်မှာတဲ့ကိုထားဝိပါကဝ10ပါးကိုဖော်ပြပါဝိညာဉ်သာတိဇာမရဏဝအနေနဲ့ဘဝတည်းသွင်းမှာလဲဇာတိမှာတော့သစ္စာဖို့တော့ဘာသစ္စာလဲဒုက္ခအကွက်နေနဲ့ပဲကွက်မှာလဲသစ္စာတော့အကွက်ဘယ်နှကွက်ရှိတကွက်လည်းဘယ်နှပါ5လေးလီဤရှိသွဲကိုသာဓုခေါ်မူလနှစ်ဖြာရရန်တစ်ခေါက်စီရမူလနှစ်ဖြာတစ်ခေါက်မူလနှစ်ဖြာသစ္စာတု၄ခုအလွာဒီနာသတ္တမဧကုမြာတိ3ပါးအစမယ
Namo Tata Bhagavato Rato Tama Tambuddhata Namo Tata Bhagavato Rato Tama Tambuddhata Namo Tata Bhagavato Rato Tama Tambuddhata Muinyamye Tumuditesa Abhin Kamatara Tamariti Abudokan Kudokan Dia Nabao Yongiyame Yesa Piamola Panadi Bada Sadura Miria so Panadi Bada Zamesadi de Songo Julian Boko Kudola Akudo Akudokan a Jiang Yang a Judiaga Didia Chamen Night Naye Teresa Pita Adurage Mola Chen Dare Diala Senedia Ta Akudokan Yom Pitano Chokzamogong Banadi Bada Zadura Miria so Banadi Bada Zamesadi de Songo Xiaojin Akudola Kudo Kudokan a Jiang Yang a Judiaga Lupi Nepi Chokta the Mobula Sene Diala Chandare Dia a Kudokan Yom Pitabo Akudokan Yom Mayatrix and Pita Pelebo no Kudokan Lupi Nepi no Mobula At the Kudokan Akudokan Diana Bao Yogi Pomokona Eddie Kanga Yongi de Bogo Bidi Meumla Negro Meumla Wizard Meumla Kangu Yonge Bogo no Mamiro Bidi Mire Negro Mire Wizard Mire Kangu Mion Lobo Kangu Mion those don't go triple Vamla Kamatra Damariti Sana Damariti Upedra Damariti Mega Damariti Four Damariti motion of Yajimo Damariti Namio Era Ludi Loga Tema Sema Bira Eddie Kanga Joe Namle Lupseta Gray Kadishi that word Kamini sort of Pomino Mamine I did only say on a mine whom Mamie did. The Nidiga sa Simon Dame so ye Banadi Bandaka Matebula Banadi Bandaka te Didia Changan a bear lepam a bewuchia Mayego Ayam can May the same Lucico Yadeta Muy muchin Direglidim Sibula La Dane Diram Sibula Chionda Ivene Diram Sibula The Tita Webship, the Titi Mi Webship, Mange Venedro, the Tia season Kandaya, no? Obo Jong, the beyond of the era, no? Luxi Ju Negada. A thick do this, a lulu shit and a John Young Judy Apple. The two thick with Dakar, a thick do Rabia. Sinda no? Taka a this shaded Halle on Ludia Matriolo, no? At the book was nada she. For she silent a dead, this is silent a dead. Or a silent and ole. Lule Malone, named Salem, Masani, Madwani, Malani, Edro book with Shibula. Alepanadi Badaka, Akona. Senabo Mogona. Niaza the Mubuji Diradi, no? La Dani Dira Jobani Diradi. May we Dirada Panadi Padaka and Eque. Anateri, Achana to the yoga is sown, Panadi Padaka and Ebia. Yongi Mongona. Ngava dila ajuke ko nale bolu de ya ngava dila khora de mati bu ti de bok ko sha ne khora de mati ngada ngava dila ti tlong pan do hin de nyong ga sa shin gui chok da pra mya ti yu yin pai shin akhwet ma pye yu yin a rin na kan ma thai bu la a rin na kan the ti ti chang ne a pe lwet pa ma a pe ko chia
ငရဲကိုအာရခံငရဲသစ္စေလို့လူဖြစ်ရတယ်ဒါလူဖြစ်တဲ့ဘဝမှာအငတ်ပြက်တာနဲ့ရင်ဆင်ရတယ်ကြားလားစာဝတ်နေပြည့်လားဘလို့ဘာလို့မရဘူးတောင်ရှိပညာရှိတယ်ဘလို့ဟောတာလဲဖောင်စည်းရင်ငတ်တယ်ဖောင်ဆိုတာတစ်ဖောင်တို့ဝါပေါင်းတို့ကျင်းဖောင်တို့အညာကညှို့လာခဲ့ရတာဟဲ့လေရေပေါ်မှာသွားတော့ဘလို့မြတ်ငတ်တာလေစေသားပေါ်မှာကောင်းလားအောက်ကကြောက်ဆောင်နေရှိတယ်ကြောက်ဆောင်နေရှိတယ်တောင်နေရှိတယ်ရေတောက်နေကြောက်ဆောင်နေတက်တော့တောင်တင်တော့အဲ့မှာ2လ3လပြင်မဲမယ်ဖောင်နေပြည့်မယ်အဲ့တော့ရေမတောက်အားဘူးတစ်ကိုခတ်တုတ်ဆွဲရတယ်ကြားလားဒါကဖောင်စည်းရင်ငဲ့အဲ့ဒါဘလို့ပါလို့စာဝတ်နေမပြေဘူးနော်အတိတ်ဘဝတုန်းကသူညာစားမဲ့ကိုခိုးခဲ့တာသူညာဝက်မဲ့တယ်ခိုးခဲ့တာအခုဆင်းရဲနေစရာတွေကအဲ့ဒါသူညာစားမဲ့ခိုးခဲ့တာဝက်မဲ့ခိုးခဲ့တဲ့ပုဂ္ဂိုလ်ကြီးကွကြားလားကုသိုလ်လှည့်တဲ့ကအကုသိုလ်လှည့်တဲ့ကရှိတယ်နော်အဲ့လိုစီစိတ်ကကောင်းလားတောင်ဆွမ်းလန်းထေလို့ပဲဒီတွေကကုသိုလ်လှည့်တဲ့ပုဂ္ဂိုလ်ကပြုံနဲ့အကုသိုလ်လှည့်တဲ့ပုဂ္ဂိုလ်ကမဲ့တယ်စာဝတ်နေမပြေတာအာရဏကအကြောင်းကြောင့်အကျိုးတရားပေါ်တာအလိုလိုဖြစ်တာလားအကြောင်းကြောင့်အကျိုးတရားပေါ်တာအကြောင်းကြောင့်အကျိုးတရားပေါ်တာဗျာလေရှိမရရှိလင်ကိုကျူးကျော်စော်ကားလို့ရှင်ကာမမဆာစာရကမထဲဘူးလားထဲရင်တည်တဲ့ကအပေကလွတ်ပါအပေကိုကြငရဲအာယောင်ခံငရဲသေးစီးပြီးတော့မှလူဖြစ်ကိုရတယ်ထားလူဖြစ်ညတော့လူချင်းတူရဲ့လားဣတိလင်ပုံနေနဲ့နော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာအကြောင်းကြောင့်ကြိုးတရားပေါ်တာကဲလူဖြစ်ချင်းရှုံးတော့တာကွာစာဝတ်နေနဲ့ပတ်ပြီးတော့မှုသားကမျိုးမသုံးကြဘူးလားတချို့ကမတရားသစ်တွေခေါ်လို့လက်ခါတွေမရှိဘူးလားမှုသားလေကဲမှုသားမျိုးသုံးသေးတဲ့ကအပေကလွတ်ပါမလားအပေကိုကြငရဲကိုအာယောင်ခံငရဲတဲ့စိလူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာစာဝတ်နေနဲ့ပတ်သက်ပြီးတော့မှကဲဆန်စပါကိစ္စငွေကြေးကိစ္စချီလို့ငှားလို့လွယ်ကူသွားရရဲ့လားဘလူးပါအယုံကြည်မရှိဘူးနော်အဲ့ဒီတော့လိန်တဲ့တဲဆိုတော့သူများချီးပါမလားငှားပါမလားသူစာဝတ်နေပြေပါမလားအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့မှုသားဝမျိုးသုံးခဲ့တာနော်မင်းကစောလှောစာအရဲ့တေတုတ်ဆောင်နမူလားသူရမေရိယကံမထက်ဘူးလားသူရမေရိယကံထက်တီးချားနေအပေကလွတ်ပါအပေကိုကြငရဲကိုအာယောင်ခံငရဲသစ္စေလို့လူဖြစ်ကိုရတယ်ဒါလူဖြစ်တဲ့ဘဝမှာယူတဲ့ပုဂ္ဂိုလ်တွေမြင်ဘူးရဲ့လားလူဖြစ်တော့လူယူခွေဖြစ်တော့ခွေယူဝတ်ဖြစ်တော့ဝတ်ယူတဲ့နော်အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့သူရမေရိယကံမှုပဲအကြောင်းကြည့်လို့သူရမေရိယယူတာစဉ်းစားဖို့မကောင်းလားစဉ်းစားကြယူရတဲ့ရက်တဲ့မျိုးတဲ့နေမှာဆွမ်းတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်မရှိဘူးလားကြည့်တော့အဲ့တဲ့ပုဂ္ဂိုလ်တွေကတနာကြကြည့်တော့ကောင်းတယ်နော်လူချင်းလူစည်းမမိပဲကိုဆွမ်းတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်တွေမျိုးတဲ့ရွာတဲ့နေမှာရှိတယ်တနာကြမကောင်းဘူးလားတကယ်စိတ်ကြည့်တော့အဲ့တဲ့လူတွေကဘိုးတွေဗျဟောဖွားတော့ကလူညွဲ့ကူးစားတဲ့လူတွေတာမဲ့လူတွေကမထင်နဲ့အဲ့တဲ့ဖက်ကကြည့်တော့တနာကြကောလူဆိုးတွေကွယ်ဆွဲတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်အားတဲ့ပုဂ္ဂိုလ်လေလူဆိုးတွေဗျအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာဘိုးတွေဗျသေးမထင်နဲ့လူညွဲ့ကူးစားခဲ့တဲ့လူတွေအဲ့လိုဆိုတော့တယ်လူရဲ့ဆိုးတဲ့လူတွေပေါ်မနေဘူးလားပေါ်နေတယ်စဉ်းစားဖို့မကောင်းလားကဲသူရမေရိယကံကြောင့်ယူတဲ့ပုဂ္ဂိုလ်ကသူရမေရိယကံနော်အချို့လည်းအယူသက်တာလည်းမယူတဲ့ပုဂ္ဂိုလ်ရှိတယ်သူရမေရိယကံထိုက်ပြီးတော့အဲ့ဒါမယူတဲ့ပုဂ္ဂိုလ်ဟာ6နှစ်ခွေနဲ့အရွယ်ရောက်တော့ကြောင်းထားတယ်ကြောင်းထားတယ်ကဘုန်းကြီးကြောင်းပဲဖြစ်ဖြစ်အတန်းကြောင်းပဲဖြစ်ဖြစ်ရှေ့သာတင်နောက်သာမေးတယ်အထက်အောင်တယ်လို့ကိုမရှိဘူးတဲ့လူကြီး
cha la me lo kai ni ro da sin tha no era alo phit da la ajaung jaung joတရားပေါ်တာဒူရာမေရိယကံဒီကွကြားလားကျောင်းကအတိကြီးလို့ကျောင်းကထွက်ခဲ့တယ်အတန်းအောင်လည်းမရှိတော့ဘူးတောင်သူပဲလို့အယောင်ပဲလို့အယောင်ဝယ်လို့တည်းထားလိုက်ကြတော့တရားနဲ့တရားတစ်မျိုးနဲ့တစ်မျိုးတပြီးဟောပြင်းနဲ့ဒီပဲရှစ်တယ်ပြီးတော့သွားကြရောင်းကြကြတယ်ရှာလုံးမွက်တယ်လို့ထမင်းဆိုင်မှာဝင်ပြီးတော့ထမင်းစားဘူးလားစားသုံးတဲ့ခါစားလို့တော့စားတော့လို့ပြီးပြီဆိုတော့ခီးစစ်ပြီးတော့မသွားဘူးလားအဲ့ဒါကအဖို့တိုင်တဲ့ပစ္စည်းတွေမေ့လို့ဆုံးရှုံးတာတွေမရှိလားဟဲ့အလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ့ဒူရာမေရိယကံကွယ်နော်အဲ့လိုစီသိဖို့မကောင်းလားလေ့လာကြဘယ်လောက်များကြောက်စရာကောင်းတယ်လဲတခါနှဲကောက်ကြီးပြက်စဘာကောက်ကြီးပြက်ပဲကောက်ကြီးပြက်အယောဝယ်မလုပ်ကြဘူးလားလုပ်တဲ့ကငွေချေတာပေါ့ပဲဖိုးတို့နှဲဖိုးတို့စဘာဖိုးတို့ငွေချေတဲ့က1000ထုတ်ကိုထုတ်ထားတာ1000ထုတ်ကြည့်1000ထုတ်ကိုပေးရမှာ1000ထုတ်ကိုပေးလို့ဆုံးရှုံးတာတွေကမရှိလားဟဲ့အလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာအကြောင်းကြောင့်ကြိုးတရားပေါ်တာကြောက်စရာမကောင်းဘူးလားအဲ့ဒါသူရမေရိယကဲနော်ဒါကြောင့်5ပါးသီလကိုအတိတ်ပဲနားလေဖို့လိုတယ်အတိတ်တို့တဲ့ပုဂ္ဂိုလ်အနာတည်တဲ့ပုဂ္ဂိုလ်ယောဂတဲ့မျိုးဖြစ်တဲ့ပုဂ္ဂိုလ်တွေပါဏာတိပါတကံအလိုလိုဖြစ်တာလားအကြောင်းကြောင့်ကြိုးတရားပေါ်တာစားဝယ်နေမပြေတာသူများဥစ္စာတွေကိုသူများစားမယ်ကိုခိုးခဲ့တာဝဲမယ်ခိုးခဲ့တာနော်ငရဲကလည်းကြငရဲကလွယ်အောင်တော့အငဲ့ပြက်သလားရင်စင်ကနေအာရင်းနဲ့ကံတခါကောက်တုံးဆာဆာကသူများလင်းသားများကိုစော်ကားတဲ့ပုဂ္ဂိုလ်ဒီတီးတဲ့ကအပေကိုကြငရဲကိုအာရောင်ခံငရဲသိစေးပြီးတော့လူဖြစ်ကိုရတယ်ထားလူချင်းတူရဲ့လားဣတိလေပုံးလေမှုသားဝအမျိုးမျိုးမသုံးရဘူးလားမှုသားဝါရကံထောက်တာအပေမကြလားအပေကငရဲသိစေလူဖြစ်ကိုရတယ်ထားစားဝတ်နေတဲ့ပတ်တဲ့ငွေချေကိစ္စဆန္ဒဘာကိစ္စရှိလို့ငှားလို့လွယ်ကူသွားရရဲ့လားဘလူးကအယုံကြည်မရှိဘူးနော်အယုံကြစားဝတ်နေပြေပါမလားပြေဘူးအဲ့လိုစိတ်သိဖို့မကောင်းလားသူရမေရိယကံကျူးကျော်ဆောင်တော့ယူတာလူဖြစ်တော့လူယူခွေးဖြစ်တော့ဝိဖြစ်တော့ဝယူပေါ့အဲ့ဒါ5ပါးဒီလားအကျိုးပြကိုသိဖို့လိုတယ်ကြလားတဲ့ကံမတရတမာဒိဋ္ဌိဇာနာတမာဒိဋ္ဌိဥပဒရာတမာမေကနဲ့ဖုတ္တမာဒိဋ္ဌိမြတ်စွာဘုရားဟောတယ်နော်အဲ့ဒီကံနဲ့နားလည်ဖို့လိုတယ်5ပါးသီလကိုနားမနေကြလို့ဖြစ်တယ်ကွ5ပါးသီလကနားလည်မယ်ဆိုရင်မြတ်စွာဘုရားရှိတယ်ကတောင်ကျွမ်းမှာမာပါဠရွာမာပါဠရွာမှာတားကဆူလပါဠတိတ်သူတိုက်ပြီးကြောင်းထားတာတကြောလုံးပညာချမ်းဆုံးဇာဣတာကောင်းဆုံးဆူလပါဠဒီတာပါမောကဆရာကြီးခိစ္စဝါလေသွားဒါနာသာရှိတဲ့သူပဲဝင်ပြီးတော့စာပြတယ်နေမကောင်းတဲ့ကသူ့နဲ့ဝင်ရတယ်အဲ့လိုဆူလပါဠဒီနေ့တိတ်သူဆရာကြီးဒီတာပါမောကဆရာကြီးရဲ့သားကျောင်းသားကြီးအသက်အဆိပ်ရွယ်သေဆုံးသွားတယ်သူကိစ္စဇာမရကိစ္စလမ်းကြဆောင်ရွက်ကြတယ်ပြင်ညိုကြတယ်သုလပါဠကငယ်ငယ်ရွယ်နဲ့ဘယ်လိုများသိပါလဲမလဲငယ်ငယ်ရွယ်နဲ့ဘယ်လိုများသိပါလဲမလဲစုပ်ထိုးပြီးတော့နေတော့မင်းတို့ရမှာသူတို့အသေးပြောက်တယ်မရှိဘူးလားလို့မေးရအသေးပြောက်တော့ရှိတယ်အသေးတရားပြည့်မှသိတာတယ်တရားမပြည့်မသိကောင်းဘူးတဲ့အဲ့ဒါစကားထုနေတာပေါ့အဲ့ဒီစကားကိုဒီတာပါမောကဆရာကြီးနားရောက်သွားဆရာကြီးကသူ့ကိုအယုံကြည်ဆုံးတဲနေရကြတော့မယုံတဝက်ယုံတဝက်ငါတပည့်တဲ့မင်းတို့ရမှာအဲ့လိုအငယ်ငယ်ရွယ်တည်တဲ့ပုဂ္ဂိုလ်မရှိဘူးဆိုတာဟုတ်တယ်လားဟုတ်တယ်ဆရာကြီးရဲ့တည်ပေတည်ညတဲ့အသစ်တရားပြည့်မှတည်တာတရားမပြည့်မတည်ကောင်းဘူးတဲ့မယုံကြည်တာနဲ့စိတ်ရိုးကိုတတ်တဲ့ရစိတ်ကိုနေထုတ်လွယ်တဲ့မန်80ဝေးတယ်
3ညအိ4ရက်အသွားပြန်ရှေ့ကြမယ်ငါတပည့်ဆရာကြီးသွားကြရှိတယ်ငါနေရာမှာမပြည့်မကွစာပြနေရမှာစိတ်ချပါဆရာကြီးအတူရွာရောက်တာကဥပဒကတယောက်ကိုခေါ်မဟာပါဠိအိမ်ကိုပြစမ်းမှာမဟာပါဠိအိမ်ရောက်သွားတယ်မိတ်ဆွေဖေရကအသင့်သာစုရပါလို့ဆရာကြီးသာပါမောက်ခါသရငါဘောကွာဟောဆရာကြီးလည်းဟုတ်ပါတယ်ကိစ္စစားသုံးပြီးခမပြောပြစီရောက်မဆက်ထမင်းပြင်ကျွေးလိုက်ကျွေးတော့ကဆေးရိုးလွယ်ထဲကထုတ်အသင့်သားဟာလက်လောဆောင်တကယ်တည်ဆုံးသွားတယ်ခီးဝေးတော့အကြောင်းမကြားတော့ခီးဝေးလို့သူ့ကိုတင်းယူပြီးတော့မှအယိုးကိုလူယုံပါလို့လည်းမတော်ဆရာကိုယ်တိုင်လာပို့တာအသင့်သားရအယိုးလိုချပေးတာလေမြန်းကြောင်ရည်တဲ့ကြရည်တဲ့လူကြောင့်ရည်တာလည်းငါတို့သားရအယိုးမဟုတ်ဘူးတဲ့ခွေးရိုးဖြစ်မယ်ဆေးရိုးဖြစ်မယ်ဘာဖြစ်လို့လဲငါတို့သားတဲ့ရွာမှာမတည်ကောင်းဘူးသားပြောတာနဲ့မိဘပြောတယ်တထက်ထက်ကြသွားတယ်သူတို့ဆိုတော့ဘုရားဟောနေမကဲဘူးဒီတာဗမောက္ခဆရာကြီးကဘုရားကဘလို့ဟောတယ်လဲပြောစမ်းပါမာပါဠိကမေးတယ်သက်ပေသင်္ခါရအနိစ္စလို့ပြည့်စာဘုရားဟောတယ်တော့သက်ပေသင်္ခါရအနိစ္စလို့ဟောတာမှန်လိုက်တာတဲ့ဘုရားဟောတာမာပါဠိကထောက်ခိုင်းတယ်မှန်နေတယ်အဲ့ဒါသက်ပေသင်္ခါရအနိစ္စဆိုတာအကုသိုလ်နဲ့ပတ်သက်တာအပုံညာပြီးသင်္ခါရငါတို့မလုပ်ဘူးတဲ့ကဲအကုသိုလ်ကြောင့်ရှင်းတာမဟုတ်လားငါတဲ့အလုပ်ကိုမလုပ်ဘူးတဲ့ပုံညာပြီးသင်္ခါရလုပ်တယ်တဲ့ဒါနကုသိုလ်သီလကုသိုလ်လုပ်တယ်တဲ့အဲ့ဒါပါရာတိပါဒသူရမေရိယဆုံးကိုရှောင်ကျင်တယ်တဲ့အဲ့ဒီကိုကျူးလွန်တဲ့ပုဂ္ဂိုလ်တွေကလာသားမှလည်းတည်တယ်တဲ့မုံမူချင်းလည်းတည်တယ်တဲ့ဟောចောင်းသားရွယ်လည်းတည်တယ်တဲ့အဲ့ဒါသင်္ခါရအလုံးစားနေအပုံညာသင်္ခါရငါတို့မလုပ်ဘူးလေကဲဘုရားဟောကမှန်နေတဲ့ထောက်ခံတယ်ကဲလာလူတို့လုတ်စေခြင်းလေယာကိုက်ပြန်လုတ်တယ်ခေါ်သွားတယ်တချို့ဘင်္ဂလားတထွားရှိပြီတချို့ကတမိတ်ရှိတချို့ကနှစ်သက်သုံးသက်တချို့ကကျဲတုံးထွန်ကျဲပြီးတော့ကျွေးတယ်တော့လွှတ်ပြလိုက်တာကျွေးကြောင်တော့ကြောင်မရှိဘူးကျွေးတော့တွေကလူလုတ်စေပင်မစားဘူးကျွေးတော့ထားတော့ကောင်းကင်မြန်နဲ့ကြီးငယ်တရုတ်ဆန်နဲ့လူလုတ်စေပင်မစားဘူးအလေးပေါက်တာတွေပဲစားတယ်တဲ့ချမ်းမရှိဘူးကြာသူ့ကိုယ်တင်ညာနေတာအမှန်စားထားတာအဲ့ဒါကတိညုတကဒဝတိတဲ့မြေတာတတ်တော်အနန္တောတဲ့ဘလောင်များအာရကြကောင်းတယ်လေကြည့်တဲ့ဒါမစားဘူးကြားတွေတိတိရှိတယ်တဲ့ကျုပ်တို့မူထားတဲ့ကျွန်းတော်တွေမကက်ဘူးတဲ့၅ပါးဒီလားတကူဘလောင်များအကောင်းတယ်နော်အဲ့ဒါမာပါဠိရွာမြောက်ကျွမ်းတော်ကလူတကာတည်ပြီးသားအတိတ်ဆောင်ပြမှာတည်တာမြောက်ကျွမ်းအဲ့လိုစီသေးဖို့မကောင်းဘူးလားအတိတ်ဆောင်ပြမှာတည်တာဗျအဲ့ဒါ၅ပါးတည်တာမြောက်ကျွမ်းမှာဆေးဆရာမရှိဘေးရင်ဆရာမရှိမြောက်ကျွမ်းမှာရရလားကုံတယ်မရှိစဉ်းစားကြအစိုးရမရှိဆိုရလည်းမရှိဘူးဆေးဆရာလည်းမရှိဘူးဘေးရင်ဆရာလည်းမရှိဘူးတောင်သူလုတ်တယ်လည်းမရှိဘူးအချိန်တည်းမှပရိသွင်းဆက်စားတာဒီလာပြတဲ့ဖို့ပန်တာကွာအာရပါရဟေးစဉ်းစားဖို့မကောင်းလားကောင်းပါဘူးမြတ်စွာဘုရားရှိစဉ်ကဇောတိကတတိတို့အတုလကာရီတို့တတိဘောရပြီးသားတတိရှင်ပြင်းတဲ့တတိဟာလင်မရလို့ရှင်ပြင်းအလိုရှိတာကိုတတိအကုန်လုံးကူကြီးထောက်ပံ့တယ်တတိကလည်းဇင်ကြနေရတယ်ရှင်ပြင်းကအဆောင်နေထားတာဟာလားရှင်ပြအကုန်လုံးအဆောင်နေထားပြီလားရှင်ပြလိုတာလည်းတတိကကူကြီးတယ်အတုလကာဒီနဲ့ဇောတိကတတိသူတို့ပစ္စည်းကိုဖဲတော့ခိုးပါမခိုးနိုင်ဘူးဖဲမင်းပါမသိနိုင်ဘူးဗျာ၅ပါးဒီလားနေပြည့်စုံလားနော်ယုံကြည်ဖို့မကောင်းဘူးလားကောင်းပါဗျာခုကဟောလေးအလင်ခံရတာတစ်မျိုးတရားလေးကိုမိပြီးအခုခံရတာတစ်မျိုးအဲ့ဒါကိုကစိတ်စကားခိုးခဲ့တော့ကိုယ်လည်းပဲလွတ်မလဲလွတ်ပါမလားကိုယ်ကလင်ခဲ့တော့ကိုယ်လည်းလွတ်ပါမလားအကြောင်းကြီးတော့အကျိုးတရားတွေပေါ်တာဗျကြားဘူးတော့နာဝတော့တရားရတယ်
ကဲအလှမင်္ဂလာလက်ကြတော့မင်္ဂလာဆောင်ကဖိတ်ထားတာကိုအရေးကြီးတယ်ခဏကတကအကောင်းစား3000တန်ဝယ်သွားတာဟောရောက်တော့မရှိဘူးဟိုတော့တာဝေးငါဖက်နဲ့မြောက်ကိုလေဟာဟောမေးတယ်မေးဖက်နဲ့ပြောက်တယ်ဖက်နဲ့ခိုးခံတယ်ဖက်နဲ့ပြောက်တယ်မပြောဘူးနော်ပြောတယ်တရားမသိတဲ့ပုဂ္ဂိုလ်တရားသိတဲ့ပုဂ္ဂိုလ်ဖက်နဲ့ကိုခိုးသွားအောင်မပြောတော့ဘူးလူကိုအတိမခံဘူးဘယ်တော့အတိမခံနဲ့ဟောတယ်လူဖက်နဲ့ပြောက်တယ်သူဟောတော့ကသူခိုးခဲ့တာဆိုတာပြိဿကတိမှာဟိုပြိဿကအတိပြီးတော့သူကလည်းသူပြုံးနေတော့တာကိုမျက်နှာကိုကြည့်ချင်းရင်မှန်နေကြည့်ရတယ်မှန်နေကြည့်မှမျက်နှာမြင်မှန်ဘာပဲမျက်နှာမြင်ရပါမယ်မှန်ထောင်ကြည့်ကိုမျက်နှာနဲ့မြင်ရတယ်နော်အခုလည်းဖက်နဲ့ပြောက်တယ်ဆိုတာမှန်ထောင်ကြည့်လို့ကိုခိုးခါတာပေါ်ကုန်တော့တာဗျာကဲစဉ်းစားပါမကောင်းလားဘလူကအတိမပေးဘူးကိုကလည်းကြည်နေသွားတော့အတိအကုသို့ဖြစ်သေးရလားအဲ့ဒါလို့ကွယ်အကြောင်းရှိအကျိုးတရားတွေပေါ်တာစဉ်းစားနော်ကံဖိတ်ကဘုန်းကြီးဟောမယ်လူတွေကံဖိတ်ကနားမလဲကြဘူးအချို့ရန်ကုန်တို့မန္တလေးတို့အချို့မြို့ကြီးတွေမှာတထိုးသေးတွေဝိတေတจิตတေတနွားတွေတက်ကျွဲတွေတက်ကြောင်းတာတွေမရှိဘူးလားရှိပါဗျာအဲ့ဒီလူတွေကကုသိုလ်လားအကုသိုလ်အကုသိုလ်ကချမ်းသာတဲ့တရားလားရှင်းနေတရားရှင်းနေနော်ဘုရားလည်းရှင်းနေလို့ဟောတယ်သူတို့ဝက်ထားတဲ့ကြည်စမ်းမျက်နှာကြည့်လိုက်စိန်တွဲလွဲလက်ဖက်ကြည့်လိုက်ရွှေတွဲလွဲလက်ကိုကြည့်လိုက်လက်ကောက်ပြပြည့်နေတာဟာလားကား3စင်းမနေ့ကိုတစ်စင်းနေ့လေတစ်စင်းညနေတစ်စင်းလှည့်စီတာလက်က3လုံးချမ်းသာတော့ကွာမပြောကြဘူးလားပြောပါဗျာကဲသူတို့လုပ်ထားအကုသိုလ်ဟုတ်ပါအကုသိုလ်ဖဲ့နေကြောင့်ချမ်းသာတယ်လေဘုရားကရှင်းတယ်လို့မဟုတ်ဘူးလားအားကြောင့်ရှင်းတယ်ချမ်းသာတယ်လည်းစီစစ်ဖို့မကောင်းလားအကုသိုလ်လုပ်ပြီးတော့ချမ်းသာတာဘာကြောင့်လဲစဉ်းစားဟိုးအတိတ်ဘဝတုန်းကသူတို့လှူခဲ့တဲ့ဒါနထိမ့်သိမ့်ခဲ့တဲ့သီလအဲ့ဒါကုသိုလ်ကံကဟောတော့အကျိုးပေးခွင့်မရအခုမှအကျိုးပေးတာဗျာအကျိုးပေးနေတော့ကဲအကျိုးပေးတော့စာဝတ်နေပြေမနေဘူးလားပြေပါအဲ့ဒါကုသိုလ်အကျိုးပေးတယ်ကနှစ်ပေါင်း20နော်လုတ်ထားကအကုသိုလ်စာဝတ်နေပြေတာအတိတ်ကကုသိုလ်နှစ်ပေါင်း20ရှိတဲ့ကဟောအကျိုးပေးကုသိုလ်ကကုန်သွားပြီဝက်ကအရင်သေးနွားကအရင်သေးကျွဲကအရင်သေးရောင်းတဲ့အသားငါးကအကျွေးကြတော့ရင်းနေပြီကဖြောရတယ်တဲ့ကိုဖြောရတယ်ကြာတော့လက်ဝဲလက်စားဖြောရတယ်နောက်တော့ရင်းကြကမရှိနေကြကမရှိရက်ကြိုရက်ကြတက်ကြိုတက်ကြနေရတာတီးတဲ့ကအပဲလွတ်ပါမလားကြည့်ကြည့်အဲ့ဒါအကုသိုလ်လုပ်ရင်းနဲ့စာဝတ်နေပြည်တာကုသိုလ်ကလှဲ့တာယုံကြည်ဖို့မကောင်းလားအလုတ်ကအကုသိုလ်စာဝတ်နေပြည်တာအတိတ်ကကုသိုလ်ကြောက်သောပုဂ္ဂိုလ်ကရှာကောင်းတမကောင်းအဆုံးမဝေရတယ်ရှာကောင်းတမကောင်းအေးရနိုးတဲ့ချိန်ကစအေးရဝင်တိထိ5ပါးသီလမကြောင်းမကြားမကျိုးမပေါင်ထိမ့်သိမ့်တယ်အဲ့လိုအေးရနိုးရဲ့အေးရဝင်တိ5ပါးသာထိမ့်သိမ့်တာအကုသိုလ်လားကုသိုလ်လားကုသိုလ်နော်စားဝက်လေးမပြေဘူးသူမှဖြင့်ကုသိုလ်ချမ်းသာတယ်လို့မဟုတ်ဘူးလားကုသိုလ်ချမ်းသာတော့ဖိတ်ကြောင့်ရှင်းတာလေကွယ်ကုသိုလ်လုံးနေတာကုသိုလ်လုံးနဲ့ရှင်းနေတဲ့စားဝက်လေးမပြေဘူးကံကံအကျိုးယုံကြည်တဲ့အတွေ့စားဝက်လေးမပြေညာတော့လေတန်ငါမုတ်ဆိုးလောက်စားမယ်လို့ဖောက်ပြန်သေးရလားဖောက်ပြန်ပါတော့ခိုးငတိပြလောက်စားတယ်လို့ဖောက်ပြန်သေးရလားဖောက်ပြန်ကုသိုလ်နဲ့အကုသိုလ်ယုံတာနော်ကံကိုယုံတဲ့အတွက်အတိအကုသိုလ်ဖြစ်သေးရလားဖြစ်ပါဘူးအဲ့ဒီအကုသိုလ်ကနှစ်ပေါင်း20လောက်အကျိုးပေးနေတာနေ့ဒီနေ့တော့ကုသိုလ်လုပ်တယ်ယုံနေသူလုပ်တဲ့ကုသိုလ်ယုံတဲ့အတွက်အတိအကုသိုလ်ဖြစ်သေးရလားဖြစ်တော့ဘူးနှစ်ပေါင်း20ရှိတဲ့ကအကုသိုလ်ကကုန်သွားတော့တယ်မိတ်ဆွေတယောက်ကထီတစောင်းသိန်း300တော့ပေါက်လာတော့ကြည့်ကုသိုလ်လှဲ့လာပြီဟိုတုန်းကအတူလုပ်ခဲ့တဲ့အကုသိုလ်ကအကျိုးပေးတော့စာဝနေပြေးလားမပြေပါဘူးမပြေညာတော့လေကံကိုယုံတဲ့အတွက်ဘလောက်ပါရှင်းအောင်တော့ငါသခိုးခိုးစားမယ်လင်စားမယ်လို့စိတ်ကူးသေးရဲ့နော်
ဖောက်ပြန်သေးရလားမောက်ပြန်တော့ဘူးအဲ့ဒါလိုယုံဖို့မကောင်းလားကံကိုယုံရမယ်အာကိုမှာကညင်ယုံကြည်ရမှာကကံညင်ကိုအာကိုညင်ဆိုတာခန္ဓာကိုသိတာသစ္စာသိတာပြိဿသုပ္ပတိတာမြတ်စွာဘုရားရှိစဉ်ကတရားတပွဲမှာတောင်းကြည့်သိကြည့်ကြွက်တယ်ဝင်တာလူဒီကြွက်တာနဲ့ဒီကြွက်တာမြမဒီကြွက်တာကြားခုကြရလားကြားခုတယ်နော်တရားထိုင်တာမပါဘူးကွာတရားနာရင်လည်းသောတာပန်သရဂံအနာဂံယန္တာဖြစ်သွားကြတော့တာဥက္ကာတိနမြတ်စွာဘုရားရှိစဉ်ကဝါတောင်60မှာကနေ။ညောင်ဆွမ်းခိုင်းတဲ့သတိပေးလိုက်တာခန္ဓာပုညံလှဲ့ဟိအတိတ်ကိုဆွဲတဲ့သမှုတရားဖြတ်ဟဲ့ပြစ္ဆုတ်ပန်ဆွဲတာဖြတ်အနာဂတ်ဆွဲတာဖြတ်လိုက်စမ်းခန္ဓာပုညံလှဲ့တာသောတာပန်သရဂံနာယံကိစ္စပြီးသွားတာဟောဥက္ကာတိနကဲစဉ်းစားဘယ်တော့မှအိုက်တာကောင်းတယ်ကြားခုတယ်မဟုတ်လားဥက္ကာတိနစဉ်းစားနော်အင်္ဂုလိမာလာကြလူတက်ရောက်ကြားကြီးကြားဖို့ရတာသူ့အမြင်ထွေးပြကြတဲ့လူတွေကြောက်လို့အားလည်းကောင်းတာစင်မောင်၅ရက်ရှိတာမြတ်စွာဘုရားရှင်ကိုယ်တော်ကျတွေ့သစ္စာတရားခန္ဓာတရားပြိဿသုတ်ပတ်တရားကိုကြားရနာတော့ဓမ္မစ်ကိုရတယ်လူတက်သေးရလူမတက်တော့ဘူးဆေးကြိုးသားတော့သရဂံအနာဂံယန္တာမဖြစ်ဘူးလားဖြစ်သွားတယ်နော်အဲစဉ်းစားဖို့မကောင်းလားတေဂာတိတိပြုတ်သွားလို့ကွယ်သူတို့တဲ့အကုသိုလ်တွေအကျိုးပေးခွင့်ရသေးရဲ့အကိုလို့ဟောတိကဖြစ်သွားတာတိရိဓမ္မသောကမိညာလှူလက်တဲ့ကိစ္စရေတွေပေါင်း8400ရေကပေါင်း8400စီတွေပေါင်း8400ဓမ္မခန္ဓာပေါင်း8400ကျောင်းပေါင်း8400တိရိဓမ္မသောကမင်းကဲ့သို့လှူတဲ့ပုဂ္ဂိုလ်များရှိရလားရှိတည်တဲ့ကစေကြီးမှုဖြစ်စေကြီးမှုဖြစ်တယ်ဆိုတာကြားဘူးရလားဟဲ့ကြောင်လေကွာတော်လူသားကြီးอ่ะဟမ်စဉ်းစားပါမကောင်းသေဃာတိတေမပြုတ်အင်ကုလမာလာကြငရဲသွားမှာဘုရားနဲ့တွေ့တော့သစ္စာကြည့်တော့ဒိဋ္ဌိမပြုတ်ဘူးလားကျိုးသားတော့သောတာပန်သရဂံနာဂံရတာမဖြစ်ဘူးလားအဲ့ဒါလို့တာယုံကြည်ဖို့မကောင်းလားတိရိဓမ္မသောကရင်ဖားကြောင့်ကြာတာလေသူလှူခဲ့တဲ့ဒါနကိုလည်းတတိမယထိမ့်သိခဲ့တဲ့သီလလည်းတတိမယသေခာနိဆက်ဆက်မှာငါဗောဓိပင်8000လင်းထံဆက်တာအဲ့ဒါအနှောင့်အယှက်တွေမြားတယ်လို့အဲ့တဲ့စိတ်ကလေးကိုသွားတွေးချတာအဲ့တဲ့စိတ်လေးတွေးတဲ့အခါမှာဝိညာဉ်ကချုပ်သွားတော့တာဗျာကဲသူလူတဲ့ဒါနဟောတာသတိရမယ်ဆိုနဲ့ပြီးမှနာမည်တိဖြစ်မှာပေါ့ကွာသီလတွေကလည်းရှိပြီတယ်နော်မောဟအုပ်စုလိုဖြစ်သွားတာသူ့သားတော့မဟင်္ဂတိပြီးတော့သိမိတ်တာကယန္တာဒီအနာကိုသွားသတိပေးတယ်မွေဖြစ်냐ဆိုတော့လူစိတ်ကမပြောက်သေးပါခမည်းတော်သက်တော်တွေဖတ်မယ်တက်မယ်ညှို့မယ်စားမယ်ဆိုတော့ငရဲသွားတော့မှဘလို့မတက်တော့ဘူးကြားလားမင်းတော့ကမတက်တော့ဘူးသက်တော်တွေစားမယ်တော့မှလူစိတ်ကမပြောက်တဲ့သတိရတာပေါ့အစာပြက်ပြီးတော့တည်သွားတော့တာတည်တော့ကကုသိုလ်စိတ်နဲ့ဖြစ်တော့နဲ့ကျွန်းဆန်းဖြစ်တယ်ခွန်နေ့တော့စေကြည့်မှုဖြစ်ရသေးလားကြောက်စရာမကောင်းဘူးလားအေးလဲလာကြတေခာတိတိပြုတ်တဲ့ဧကုလမတော့ရမ်းလာတာဖြစ်သွားရတော့ကွာအဲ့လိုစိတ်သက်ပါမကောင်းလားတီးတဲ့ချိန်ပယ်တာမသိခင်မပယ်နေခုပေါ့ဦးနဲ့ကိုပွေခဲ့တာညစ်ပန်ထားဒီကဘာလာဆန်တစ်ကစားကိုညစ်ခဲ့တာဒီအများကြီးပေါ့ကုသိုလ်နဲ့အကုသိုလ်လူတယောက်မှာအိယာနိုးတဲ့ချိန်ကအိယာဝင်တီတိကုသိုလ်နဲ့အကုသိုလ်ဘယ်ကများမယ်အကုသိုလ်များတယ်နော်တရက်မှာအကုသိုလ်များရင်တလားတော့ပုံမများဘူးလားတစ်နှစ်ဆိုတော့ကအပြားကြီးနော်ကဘာနဲ့တွေ့ခါရည်နေပါမလားအာအဲ့ဒီပုဂ္ဂိုလ်ကလူဖြစ်ဖို့လွယ်ပါမလားဟိအကုသိုလ်သိများတာမြတ်စွာဘုရားရဲ့ညောင်းညီတော်အနန္ဒာကကျွန်တော်တော်ဖျားလူနဲ့လည်းမတက်တော်မရှိတဲ့ကုသိုလ်နဲ့အကုသိုလ်ဘယ်ကမြားတယ်လဲလို့မလျှောက်ဘူးလားညီတော်အနန္ဒာလူအရိယာနဲ့အရိယာဗြဟ္မာအရိယာခြံထားလူအန္တနဲ့အန္တဗြဟ္မာအန္တမှာရှိတဲ့ကုသိုလ်တရားကငါပြလက်သက်ပေါ်တင်းတဲ့မြူမှုပမာဏတဲ့သူ့လက်သက်မှာတင်ထားနေကြီးပဲမြူမှုလေးပဲရှိတယ်အာကုသိုလ်တရားကဘာပထွေမြကြီးနဲ့အပြတယ်ဗျာကဲလွယ်ပါမလားဟဲ့
တော့ဒီအကုသိုလ်ညာတယ်လူဖြစ်ပုံတောင်လူဖြစ်ကအင်မတန်နေတယ်တိရစ္ဆာန်ဖြစ်ကညာတယ်ငရဲမှာညာတယ်ကြောက်စရာမကောင်းဘူးလားယုံကြည်ဖို့လိုတယ်နော်သစ္စာတိမှာစိတ်ချရတယ်ခန္ဓာတိမှာစိတ်ချပြိဿသုတ်ကစိတ်ချရတယ်တရားထိုင်နေဘာကြောင့်တရားထိုင်တာလဲမင်းဘယ်လိုပြောမလဲတရားထိုင်တာဘာလို့ထိုင်တာလဲတရားထိုင်လဲဆိုသစ္စာသိချင်တော့ခန္ဓာသိချင်လို့တရားထိုင်တာခန္ဓာမသိရင်တေဃာတိတိပြုတ်သွားမလားတရားထိုင်နေလို့မပြောရဘူးလားလူထိုင်မလို့ပြောရလားတရားထိုင်မလို့ပြောရလူထိုင်မပြောဘာကြောင့်မပြောတာလဲလူထိုင်မလို့ဘာဖြစ်လို့မပြောတာလူမရှိလို့ဗျာလူရှိလူထိုင်မလို့ပြောမှာပေါ့ဗျာလူမရှိဘူးတရားတွေတာရှိတယ်ဘယ်တရားတွေလဲအခုထိုင်နေတာလူလားဝါရောတဲ့ထောက်ကံဝါရောထိုင်တာထောက်ကံဝါရောရက်တာထောက်ကံဝါရောသွားတာလာတာလှုပ်ရှားဝါရောလူဟုတ်ကြလားဝါရောတဲ့တရားပြောတော့ကိုမရှာတရားတွေ့တယ်မဟုတ်ဘူးလားဝါတဲ့တိတာလေးကကာယဝိညာဉ်နဲ့တရားဝါရောကယုတ်ပြန်နေနှစ်ပါးကစဉ်းစားဖို့မကောင်းဘူးကလူလားနဲ့နေရောအဲ့ဒါသိအောင်လို့တရားထင်ရတာကြားအဲ့လိုစိတ်သိဖို့မကောင်းဘူးနော်လဲလာဒါအရေးကြီးတယ်ထိမဲ့သဘောပေါက်ဖို့လိုတယ်ခုတရားထင်တယ်ရုပ်ကိုလည်းမသိနာမ်ကိုလည်းမသိပြဉ္ညာပရမတ်တဲ့ပိုင်းခြားတဲ့ဉာဏ်ကမရှိဆံငုံမြေလေးပေါ့သွားချင်းရက်ချင်းထိုင်ချင်းလျောင်းချင်းပြမောဘူးလားအရိယပဋ္ဌာန်လေးမှာရက်တယ်ဆိုတာခန္ဓာတိပေါ့သွားတယ်ဆိုတာခန္ဓာတိပေါ့လျောင်းတယ်ဆိုတာခန္ဓာတိပေါ့ထိုင်တယ်ဆိုတာခန္ဓာတိပေါ့ပဲထိုင်မဲ့ကခန္ဓာဘယ်လိုသိမလဲခန္ဓာတိဖို့လိုရတာမရှိတာတွေငေးပြီးတော့ရှာနေလို့ဖေးတွေ့မလဲမရှိတာရှာလို့ရပါမလားရှိတာကိုရှားတာအရှိနဲ့အတိနဲ့ထပ်သွားပဲထပ်သွားဖို့လို့မဟုတ်ဘူးလားအရှိနဲ့အတိနဲ့ကပ်ဖို့လို့လည်းနော်ကဲစိတ်ထဲဉာဏ်ထဲကထင်လိုက်ကြတော့ကျဲနဲ့တင်မနဲ့ထိမသွားဘူးလားထိတိတတိလို့ဟောမဟောဟောတယ်နော်ဒါတတိပြုလိုက်ဖို့မလိုဘူးလားတတိပြုတော့ကကျဲတွေ့ရလားမာတာတွေ့တင်မတွေ့ရလားကာယအကြည့်အကြည်တာမရှိရင်ထိလို့သိပါမလားအကြည်ကဲအကြည်ရှိလို့သိတာနော်ထိတိတတိလည်းမဟုတ်ဘူးလားကဲအကြည်ရှိတော့မာတယ်လို့သိတဲ့စိတ်လေးပေါ်မှာပေါ့မာတယ်လို့သိတဲ့စိတ်လေးဟာမထိခင်ကအဲ့ဒီမာတယ်သိတဲ့စိတ်လေးကဖေရှင်မနေတယ်လို့တရားဓမ္မတို့လင်းညွှန်ညာတဲ့အချင်းကထက်ကြလားဖေရှင်မရှိတယ်လို့ပြောနေပါမလားပြောနေဘူးနော်အကောင်ထဲဟုတ်ကလားသဘောအနေနဲ့တော့မထင်ရှားဘူးလားထင်ရှားတယ်မာတယ်လို့သိတဲ့စိတ်လေးကမတက်ခင်ကမရှိဘူးတက်ကမှပေါ်တာဒါကြောင့်မလို့အဖြစ်တရားဗျအရှိတရားမဟုတ်ဘူးလူတွေယူရတာကအသက်ရှိတယ်လက်ပြရှိတယ်လူရှိတယ်နက်ရှိတယ်စိတ်ရှိတယ်လို့မြင်ကြဘူးလားစိတ်ဆိုတာသိတဲ့စိတ်ကမရှိဘူးသိတဲ့စိတ်ကရှိတာမှမဟုတ်ပဲသိတဲ့စိတ်မရှိဖန်နေနေတာလဲဗျာသိတဲ့စိတ်နဲ့နေတာပါလို့ပြောရမှာပေါ့သိတဲ့စိတ်ကမရှိဘူးဗျာဘယ်စိတ်တွေရှိတာလဲဘဝင်မနောအကြည်ဘဝစိတ်ဘီဒီခန္ဓာကိုမပုတ်အောင်မသို့အောင်စောင့်ရှောက်တာဘဝစိတ်အိတ်နေတဲ့စိတ်အိတ်ပြောတဲ့စိတ်ဒါဘဝစိတ်လို့မဟုတ်ဘူးလားသိတဲ့စိတ်ဟုတ်ကလားအဲ့ဒါသိတဲ့စိတ်ကမရှိဘူးနှစ်ခုထိမှသိတာမြင်ခါမှသိတာကြားခါမှသိတာနာခါမှသိတာစားခါမှသိတာထိခါမှသိတာတွေးခါမှသိတာရှိနေတာမဟုတ်ဘူးလူတယောက်ကဟောလူတက်မလို့လာတယ်အိပ်ပြောနေတယ်ဒါနဲ့ခုတ်တန်တာတည်တော့မှမတည်ဘူးလားစိတ်ဓာတ်တည်တဲ့စိတ်ဓာတ်ရှိထားပြောမှာပေါ့ငါလုံးမှာမဲ့ငါဘာထင်လဲလုံးမှာပေါ့ကဲတည်တဲ့စိတ်ရှိရလားရှိပါတက်တော့ခိုင်းတော့မှာပါကဲရှိတဲ့စိတ်ဟုတ်ကလား
ဟုတ်ဘူးလားအဖြစ်တရားနှစ်ခုတည်းမှာသိတဲ့စိတ်ပေါ်လားကျဲနေတင်ပါနဲ့ဖြည့်တဲ့ကသိတဲ့စိတ်လည်းမပေါ်လားပေါ်တဲ့ကတတိလို့မဟုတ်ဘူးလားတတိပြီးတော့ခါကျဲလားမာတဲ့သဘောတင်ပါလားကာယအကြည်အကြည်ရှိလို့သိတာဗောအဲ့ဒါတဝိညာဉ်ထိလို့သိလို့ဖြစ်ခဲ့တယ်မဖြစ်သူနဲ့သဟဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါမာရီလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဥရိငါတွေလားဝေဒနာမာရီလို့မှတ်တာသူငါလားတင်ညာခံစားနေစစ်စောနာမှတ်တာသူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမကြည်လားဤ၄ပါးပြည့်စုံမှထိသူတွေဖြစ်တာကြားလားအဲ့လိုစဉ်းစားဖို့မကောင်းလားအလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပါနာမခန္ဓာ၄ပါးနော်ကဲကာယအကြည်ကလူဟုတ်ကဲ့လားမာဆိုတာကကျမ်းဟုတ်ကဲ့လားမာသဘောပေါ့ပထဝီဓာတ်ပေါ့နော်ခန္ဓာဖွဲ့တော့ယူပခန္ဓာမရလားရပါဘူးနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းတရားထင်လို့သိတာအခုထင်လဲတရက်ထင်လဲမတွေ့တလထင်လဲမပေါ်တစ်နှစ်ကြာလဲမတွေ့မရှိတာရှာတာတရားလို့ရှာကောင်းလို့တွေဥပတိတ်တာတော့ကောလိယဆိုတာဥပတိတ်တာရှင်သာရိပုတ္တရာအလောင်းကောလိယကရှင်မောကလန်အလောင်းတင်းရှာတော့ရွှဲမသွားတရားထင်တာ6နေကြတယ်ဒီထိမပြုတ်ဘူးဘာမှအသိဉာဏ်မထူးလာနဲ့အားထုတ်တဲ့အတငယ်ချင်းတွေဆွေးနေကြည့်တယ်ယောဂီတွေဆွေးနေကြလို့သူတို့သိတာတဲ့မပိုးကိုယ်ဆရာကိုယ်တိုင်ကသိပုံမကြဘူးကဲဆရာပြောင်းမယ်ခွင့်တောင်းဆရာပြောင်းကြတယ်6နှစ်နေတာအင်မတန်ညံထစ်တဲ့ပုဂ္ဂိုလ်တွေလှုပ်လို့ကိုမရှိဘူးနောက်စဉ်းစားကမှကိုယ်ဆရာကြီးကိုယ်လည်းကမှတရားသိပုံမကြဘူးအဲ့ဒါနဲ့ပြန်လာခဲ့တဲ့ကရာဇုံမြို့ဝင်တဲ့ကပြေစဝေ9ဦးအရှင်ကွင်းတညဝဘပတ္တိယမဟာနံအငယ်ဆုံးရှင်အတ္တိရဲ့ဆွမ်းခံအလက်တပတ်ဆွမ်းခံဘုရားပါ6ပါးစားလို့တရားဟောလည်းမပြည့်တရားနာလည်းမပြည့်ဆွမ်းခံလည်းမပြည့်အရှင်အတ္တိရဲ့အင်္ဂလိပ်သိက္ခာကြည်ပြီးခါမှတဲ့ပုဂ္ဂိုလ်တရားဝဲထဲမှာတရားရှိမှုကြတယ်ငါမင်းကောင်းမလားမမင်းကောင်းမလားငါမေးနေတာလေဆွမ်းခံနောက်ကြောက်လို့ငါအပြည့်များဖြစ်မလားမမေးရဘူးသူ့နောက်ကလည်းသွားတယ်မြို့ထဲဝင်လို့ဆွမ်းခံတဲ့နောက်ကတစ်ခေါက်ခေါက်လိုက်ပဲဆွမ်းရလို့မြို့ကထွက်ခါမှမြို့ပြင်ရောက်တကနှစ်ပါလုံးလောက်အောက်သွားမှာရက်ပေါင်းပြရက်ပေါင်းအရှင်ဘုရားကမြို့ဝင်ခံတူပြီးတော့အင်္ဂလိပ်အရှင်ဘုရားအင်္ဂလိပ်သိခေါက်ကြည့်တာနဲ့ဝမ်းထဲမှာတရားရှိတပိလို့ယူစတယ်အရှင်ဘုရားဖေတရားတွေညာလေ့လာတယ်လေခန္ဓာကိုလေ့လာတယ်အာနာကိုလေ့လာတယ်ဓာတ်ကိုလေ့လာတယ်သစ္စာလေ့လာတယ်ပရိစ္ဆေသုံးဘက်တရားတွေလေ့လာတယ်အရှင်ဘုရားဆရာကဘယ်လိုလဲအဖဩဒမမြတ်စွာဘုရားဆရာကဘုရားဖြစ်နေတာနော်အဲ့လိုဆိုတော့တပိလို့တရားလေးနာစမ်းပြစီဗျာဟောပေးစမ်းပါငါရှင်ငါရဟကိစ္စပြီးတာတဲလေးပါ9နှစ်မြောက်သွားပြီ9နှစ်ရှိသေးတယ်ရဟကိစ္စပြီးပြီအကျေငါမဟောနိုင်ဘူးလေသူကိစ္စတော့ပြီးပြီနော်အကျေငါမဟောနိုင်ဘူးအရှင်ဘုရားသုတ်တို့ဘီးတို့တရာတို့တပြီတော့မလို့ဘူးအနည်းတစ်လုံးထင်မယ်ဆိုရင်အကျေကိုပဲဟောအကျေပဲဟောတဲ့အနည်းတစ်လုံးထင်ဖို့လို့တယ်ပြီးတော့တိဖို့လို့တယ်အဲ့ဒီခါကျမှရှင်အတ္တိကြီးကဟောတယ်ယေရမဟေတုပပါဝသူကာထာယေရမတို့မတတာတော့အာဒီသင်္စယောနိယောတောဧဝံဝါဒီမာသမနောရှင်အတ္တိကြီးဟောတာကာထာမဆုံးဘူးယေရမဟေတုပပါဝတေတံဟေတုတထာကတော့အဟအရှင်ဘုရားရဲ့တော့မောတယ်မယ်တဲ့တပည့်တော့အကုန်လုံးသိပြီတဲ့ဟောတယ်ပေါ်နာတယ်2မိနစ်ကွာ2မိနစ်အရှင်ဘုရားမောတယ်မယ်တဲ့ကာထာမဆုံးတော်တဲ့
ဟောတယ်လို့သူရဲ့နေရတော့ဒါချားနိမိတွေမှာသောတာပတိတာသိဆရာကြီးမှာ6နှစ်ကြာတော့လှုပ်လှုပ်ဖြူဆရာမှားတော့တွေ့ရလားတွေ့ဘူးညာအရှိနဲ့အတိနဲ့ထပ်သွားဖို့လို့တာမလို့ဘူးလားတရားတော့ကိုမရှာတရားတွေ့အဲ့ဒါလို့ဒီစဉ်းစားနိုင်ရတော့9မိနစ်6မိနစ်လွန်သွားပြီစဉ်းစားကြဘုန်းကြီးပြောမယ်အမျိုးသမီးလေးနဲ့အမျိုးသားလေးဘဝရည်စက်ဆုံးလို့လင်မယားဖြစ်သွားတယ်လင်းကား6နဲ့ခွေနေကြတော့သာတိကလင်းကားရောရတယ်တာတိမရခင်ကတော့ချစ်တုံးခင်တုံးတပြုံးပြုံးတာမိကလင်းကားကိုရတော့စာဝတ်နေကမပြေးစာဝတ်နေပြေလင်မယားကပြစ်တော့လေးရန်တွေ့တော့ရန်တွေ့တော့ကြတော့ဟာကွဲရတော့တာအဲ့ဒါလင်မယားရန်တွေ့လို့ကွဲတာချစ်လို့လားမုန်းလို့လားဟမ်ချစ်လို့လားမုန်းလို့လားမုန်းလို့ကွာတာ3လလောက်ကြာသွားပြီကွဲတာအဲ့ဒါကမင်းမဘက်ကဆွေမျိုးယောက်ျားဘက်ကဆွေမျိုးအပေါင်းသိနေမင်းတို့ရန်တွေ့တာဘယ်နှခါရှိပြီလဲကွာသူ့ဘင်ကပဲစိတ်ကြကြအခုတစ်ခါပါတစ်ခါတော့သိခံအောင်ပါကွယ်ငါတို့မှ4ခါရှိပြီရန်တွေ့တာအခုမှနေသားကြသွားတာတို့မှ4ခါရှိပြီအခုနေသားကြသွားတာတခါတည်းတော့သိခံမှာပါမင်းတို့ထမင်းစားတဲ့ကရှာနေတော့မကက်ဘူးလားကက်ပြီဘာဖြစ်လို့ကက်တာလဲမတော်လို့ကက်ဘူးအခုလည်းမတော်လို့ဖြစ်တာတော့သိခံအောင်မှာအဲ့တော့ပြန်တော့ရေတယ်တော့ပြန်မပေါင်းမိဘူးလားပေါင်းမိတယ်နော်အဲ့ဒီအမျိုးသမီးနဲ့အမျိုးသားမှာမုန်းစရာပါပြန်စစ်တယ်လို့ရပါမလားမုန်းစရာမပါဘူးကွယ်စစ်တယ်လို့ရတာမုန်းစရာမပါလို့မုန်းစရာပါဖဲတော့စစ်တယ်လို့မရဘူးရပါမလားအမျိုးသမီးနဲ့အမျိုးသားမှာချစ်စာပံကယံတွေ့ပါတော့မလားချစ်စာပါယံတွေ့ပါမလားမတွေ့ဘူးချစ်စာမှာပါတာယုံကြည်မုန်းစရာမှာပါတာယုံကြည်ဖို့မလိုဘူးလားတရားခုယံတွေ့တာအရှိမပြေတာတဲ့ဘယ်ပေါ်မှာဖြစ်တာလဲစီသိဖို့မကောင်းလားရုပ်တစ်လုံးနဲ့တစ်လုံးကိုမတွေ့ရလို့ပို့ကိုတက်တော့အနေနဲ့မြင်လို့ယံတွေ့တာဗျာရုပ်ပုံနဲ့ပုံမှာသူချော်လွှဲနေတာပုဂ္ဂိုလ်သက်တော်လို့မြင်တာဒါကြောင့်မလို့ဒေါသစိတ်ဖြစ်ရတာပုဂ္ဂိုလ်သက်တော်မြင်လို့လောဘဖြစ်တာသူ့ကိုမြင်ရတာရေစင်ကြီးတန်လောဘကိလေသာသူ့မြင်ရတာမြင်မြက်ကတဲ့ဒေါသကိလေသာဟောအမြင်ခံရုပ်တရားမှာချစ်စရာမုန်းစရာမပါဘူးနံတရားမှလည်းမပါဘူးအဲ့ဒါချစ်စရာမပါတာမုန်းစရာမပါတာယုံကြည်ရလားယုံကြည်သလားချစ်စရာမပါဘူးနော်မုန်းကြမှာဘူးယုံကြည်ရလားယုံကြည်ရဲ့မျက်စိပေါက်နားပေါက်နှာခေါင်းပေါက်လျှာပေါက်ကိုယ်ပေါက်မှာဟောချစ်ချင်းမုန်းချင်းတွေအဲ့လိုရှေးကအဲ့ဒါလိုမြင်တဲ့အတိုင်းလေးမှာမြင်တဲ့ကတတိကြားတဲ့ကတတိဟောနားတဲ့ကတတိစားတဲ့ကတတိထိတဲ့ကတတိတတိတစ်လုံးရှေးကထားသွားတာတတိပညာတတိကထားတော့ကနာနဲ့ရုပ်ပဲတွေ့တယ်နာရုပ်ကိုတွေ့တဲ့အခါသမာဓိမဲ့ဖယ်မဲ့နဲ့သမာဓိမဲ့ကတည်းအဲ့ဒါသမာဓိရကောင်းပြီသမာဓိကောင်းသွားပြီလို့မပြောရဘူးလားသမာဓိကောင်းတဲ့ပုဂ္ဂိုလ်ကစိတ်ဆိုးလောက်ပြောလို့မဆိုးဘူးဝဲလာလောက်ပြောလို့မသားဘူးသမာဓိကောင်းနေတာချင်းမုန်းချင်းကလည်းမပါပဲဘူးသူ့ပင်ကိုအတိုင်းလေးကိုသီးသွားတာသီးပဲအဲ့လိုသီးသွားတယ်သမာဓိအားကောင်းတယ်ဆေးပြီးတော့ကြိုးစားသမာဓိဆေးကြည့်တော့ကရုပ်တရားကြီးကလည်းဖောက်ပြန်ပြီးတော့ပြည့်နံတရားကလည်းပြီးပြီးတော့ပြည့်ဖြစ်ပြည့်တော့မဟုတ်ဘူးလားပါသစ္စာနဲ့ချမ်းသာတဲ့တရားလားရှင်းတဲ့တရားရှင်းတယ်လို့သိတဲ့တစ်ချိန်နောင်တမန်တဲ့ခန္ဓာမျိုးရခြင်းသေးရလက်ရှိခန္ဓာမတွေ့တာဘူးနောင်ခန္ဓာတောင်းတာအောင်မလားမတောင်းတာဘူးကြည့်သိတဲ့ချိန်ကခန္ဓာရတဲ့အလုပ်ကို तू မလုပ်တော့ပယ်တော့တာနော်သိတယ်ဆိုရင်ဒုက္ခသစ္စာလို့သိပြီအဲ့ဒီဒုက္ခသစ္စာပေါ်မှာရှားကောင်းသမားကောင်းမတွေ့လို့လူချမ်းသာလို့နှလုံးသွင်းမှားတာနဲ့ချမ်းသာလို့မှားတာမြမချမ်းသာနှလုံးသွင်းမှားတာဒါအဝိဇ္ဇာလို့ဟောမဟောနှလုံးသွင်းမှားတာအဝိဇ္ဇာနော်နှလုံးသွင်းမှားတော့လူရှင်တဲ့တဏှာမလာဘူးလားတဏှာလာဥပါဒံကနေပါမလားအဝိဇ္ဇာတဏှာဥပါဒံဝဲနေတဲ့ကိလေသာပဲ
အဲ့ဒီကိလေသာဝက်ချို့အောင်လို့တရားလို့ရတာအရှိနဲ့အတိနဲ့ထပ်သွားဖို့လို့မဟောဘူးလားဟုတ်ပါဘူးတွေ့တာကလူချမ်းသာလားဒုက္ခသစ္စာနဲ့ချမ်းသာလားဒုက္ခသစ္စာမြမချမ်းသာလားဒုက္ခသစ္စာကဲမှန်မနေဘူးလားမှန်နေလို့ဒုက္ခသစ္စာအမှန်တည်းတော့ကလူချမ်းသာနဲ့ချမ်းသာမြမချမ်းသာလို့တလုံးသွင်းမှားတဲ့အဝိဇ္ဇာမချုပ်ဘူးလားအမှားမပြောက်လားအမှန်တည်းတော့အမှားပြောက်ပြီလားနော်ပြီးတော့ပယ်တယ်လို့မဟုတ်ဘူးလားကဲအဝိဇ္ဇာကမချုပ်လားတဏှာကလာသေးရဲ့လားဥပါဒံလာသေးရဲ့လားသမုဒယသစ္စာမသိလားဒီနောက်ခန္ဓာဘက်ကလာမလဲဒါကိလေသာချုပ်တာကိလေသာဝက်ချုပ်ကာမကြောင့်ဥပါဝက်၃ပါးကြွတာနိဗ္ဗာန်ပြဤနေရာရောက်ကြိုးစားအထုတ်ကြထိဒီသဘောပေါက်ကိုလို့ရတယ်နော်တရားတပွဲမှာတောင်းကြည့်သိကြည့်ကြွတယ်မြတ်စွာဘုရားကြီးတော်ကတမင်ထင်ရတယ်လို့မရှိဘူးကြားရလားအမှန်သိတာနဲ့အမှားပြောက်တာတရားထင်ရတော့လည်းခန္ဓာပြတာသိအောင်လို့ထင်ရတာထင်ရတာတိတ်တာတာအထင်ကြတော့မညောင်းဘူးလားတခါခါမကျင်လားတခါခါမအောင်လားတခါခါမမူးလားတခါခါမရလားဒါခန္ဓာကပြတာငါများဟုတ်ကြလားမရနဲ့ကွယ်ငါမသဘောမကျဘူးပြောရပါမလားငါဟုတ်ကြလားဟုတ်ပါဘူးဗျာဟာရတော့ခံမြင်ခံမြင်နေဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်ကဲကိုယ့်ဟာလည်းကိုအကုသိုလ်ဖြစ်နေပြီဒီကွာရတာတဲ့ဟမ်အဲ့လိုခုံးနေတာကဲခန္ဓာအကျိုးပြည့်ကိုသိလို့လားမသိလို့မသိလို့ဗျစဉ်းစားဖို့မကောင်းလားကဲညောင်းတယ်ညာတယ်ကက်တယ်ကဲတယ်ပူတယ်အေးတယ်ရတယ်ရတရားထင်တယ်ဒါပဲတွေ့မယ်စင်စစ်ကတော့ညောင်းတာလားဖောက်ပြန်ကျေနာလားဖောက်ပြန်ကြိုက်တာလားဖောက်ပြန်မူးတာလားဖောက်ပြန်အောင့်တာလားဖောက်ပြန်ရတာလားဖောက်ပြန်ဖောက်ပြန်ပြီးတော့မပြည့်လားပြီးပြီးတော့မပြည့်လားဖြည့်ပြည့်လို့မဟုတ်လားဘာသစ္စာချမ်းသာတဲ့တရားတော်ရှင်းနေတယ်ပြီးတော့ပယ်တယ်လို့မဟုတ်ဘူးလားရှင်းတယ်ပြီးတော့လူချင်းတဲ့တဏှာလားသေးလားဥပါဒဏ်လားသေးလားကံလားသေးလားပရိစ္ဆေသုတ်ပဲ၃မျိုးမပြည့်တဏှာပရိစ္ဆာသုတ်ပတ်ဥပါဒပရိစ္ဆာသုတ်ပတ်ကံပရိစ္ဆာသုတ်ပတ်သုံးပြတ်တယ်နော်နောက်ခန္ဓာစမသိဘူးနိရောဓလို့မဟုတ်ဘူးလားဤနေရာရောက်ကြိုးစားအထုတ်ကြကဲကြာစေခန္ဓာကဖြစ်ဖြစ်ပသစ္စာလဲတိတာကမေကသစ္စာတိတာကသမုဒယသစ္စာနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖန်တဲ့အကွက်ရှိဒါကွက်လည်းဖန်ပါငါးလေးလီဤရှိသွေကိုသာဓုခေါ်စားတော့ပြီးနေ့လဲဆက်နာခွဲကနေတဏှာကြီးကိုဓမ္မတရားထိုင်ကြရကိုရတယ်ပြားချစ်ကိုပြီးတရားထိုင်ဆက်နာခွဲကတဏှာကြီးခွဲတဏှာခွဲရှိတဲ့ကအာလုံးနှအညောင်းညာဆက်ဖြူနိုင်ဝက်နိုင်ထိုးတဲ့ကဘုန်းကြီးတရားဟောမယ်ရတိဖို့ရေးကြည့်တယ်တိမှပင်နေလို့မဟုတ်ဘူးလားအဲ့ဒါကြောင့်ကံလန်းဆိုသိရတယ်ဇန်လန်းသိရတယ်ဉာဏ်လန်းသိရတယ်ဟိုကံလန်းလို့လည်းမသိဇန်လန်းလည်းမသိကံလန်းက30လုံးကဘယ်တော့မှမထွက်ဘူးအကုသိုလ်ကံကြောင့်အပယ်လေးပါကုသိုလ်ကံကြောင့်တုပတိဗြဟ္မာ20အဲ့ဒါဗြဟ္မာ20ကဇန်တုတိလူပြည်နေတဲ့ပြည်ကကံကုသိုလ်ကံအပယ်လေးကအကုသိုလ်ကံ30ဒုက္ခကဉာဏ်အဲ့ဒါလူတွေနားမလို့ခိတ်နေတာဗျာကြားလားစဉ်းစားအဲ့ဒါကံဘက်ကလည်း၅ပါးသီလကိုကိုဝတ်တဲ့ထေဘေအင်ကြီးပစိုးအင်ကြီးကဲ့သို့မြဲအောင်ဝတ်တယ်လို့၅ပါးသီလလုံခြုံဖို့လိုတယ်သမုဒိထင်းမှာဉာဏ်ဘက်က30လုံးကိုထွတ်တာကံနဲ့သူ့ဉာဏ်နဲ့သူဉာဏ်နဲ့သူ့နဲ့သူလိုတယ်ဗျာအဲ့ဒါရေးကြည့်တယ်
ဆောင်လေးတွေကြီးရဆောင်လေးတွေကြီးရအင်းလာရောက်စောင်းကိုကြည့်လို့မှပေါ်လို့ရှိပြီးတော့ပါတယ်လည်းကုသိုလ်ရှိဘူးခုပဲတဏှာညာတရားအောင်လို့ကုသိုလ်ရှိအာကြည့်တယ်ဖြစ်ပြီးတော့